မ်းမြင့်နယ်တောင်ပိုင်းမန်းရှုမြို့မှာဧပြီလ10ရက်နေ့က2018ခုနှစ်ကြားပြည့်ရွေးကောက်ပွဲကျင်းပနေပြီးမဲယုံပြောင်းရွှေ့ခဲ့ရပြီးမြန်ရှုမဲဆန္ဒနဲ့မောမိကျေးရွာအုပ်စုမှာပြည်သူတွေမဲပေးမှုများပြားနေတယ်လို့သိရပါတယ်မောမေကျေးရွာအုပ်စုမှာမဲဆန္ဒရှင်ဦးရေ2026ဦးရှိတဲ့နဲ့၈နှစ်ရည်အချိန်ကလေးကမောမေကျေးရွာအုပ်စုကပြည်သူများတက်ခဲနဲ့မဲလာပေးနေရကိုလည်းမြင်တွေ့နေရပါတယ်မောမေကျေးရွာအုပ်စုမှာနေမင်းမလုံးကြုံတဲ့အတွက်မိုင်းရှူရက်ွက်၄အလကအကြောင်းကိုမဲယုံရွှေပြောင်းခဲ့ရပြီးမဲယုံနေုံရှိတယ်လို့လည်းသိရပါတယ်ဒါပေမဲ့မိုင်းမောင်းများစွာဝေးတဲ့ကျေးရွာတွေကထော်လာကြီးတွေစိုက်ကယ်တွေနဲ့လာရောက်ပြီးမိုင်းရှူကိုလာရောက်မဲပေးကြတာဖြစ်ပါတယ်မဲလာပေးမှုနဲ့ပတ်သက်ပြီးတော့လေမောမေကျေးရွာကိုမဲလာပေးတဲ့မဲဆန္ဒရှင်တို့ကအခုလိုပဲပြောပါတယ်။အမ်မောမေကိုဆိုရှင်။မောမေအလားတော့လားလေကြာလားလား။ဘောင်း15မိနစ်ရှင်။ဆိုင်ကနေလာ။ဆိုင်ကအမ်15ရှင်လေးရပါရှင်။ဘယ်လိုခံစားချက်ရှိလဲပေါ့လဲပြရမယ်ပေါ့။ဘောင်းကြော်ရှာပဲရှင်။ကြော်လာပါ။ဟုတ်ကဲ့ရှင်။ရှမ်းပြည်နယ်တောင်ပိုင်းမန်းရှုမြို့နယ်မှာနိုင်ငံရေးပါတီ၅ခုပါဝင်ရှင်ပြိုင်မှာဖြစ်ပြီးရက်ကွက်နဲ့ကြေးရွာအုပ်စုပေါင်း24စုမဲဆန္ဒရှင်ဦးရေပေါင်း4400ခန့်ရှိရလို့မြို့နယ်ရွေးကောက်ပွဲကော်မရှင်ကွဲထံကနေသိရပါဗျ။မန်းရှုမြို့နယ်ဟာ2015ရွေးကောက်ပွဲကိုလုံခြုံရေးအခြေအနေကြောင့်မကျင်းပနိုင်ခဲ့တဲ့အတွက်အခုကျင်းပနေတဲ့ကြားပြည့်ရွေးကောက်ပွဲမှာပြည်နယ်လွတ်တော်တနေရနဲ့ပြည်သူ့လွတ်တော်တနေရအတွက်ရှင်ပြိုင်နေကြတာဖြစ်ပြီးစုစုပေါင်း94ဦးဝင်ရောက်ရှင်ပြိုင်ပါတယ်။ဝင်ရောက်ရှင်ပြိုင်မဲ့ကိုယ်စားလှယ်လောင်းတွေဟာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကပြည်နယ်လွတ်တော်ကိုယ်စားလှယ်လောင်း1ဦးတော်ခင်နဲ့နှင်းနန်းစင်ခမ်းပြည်သူ့လွတ်တော်ကိုယ်စားလှယ်လောင်းဦးဝင်းနိုင်တို့ဖြစ်ပြီးရှမ်းတိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ်ကပြည်နယ်လွတ်တော်ကိုယ်စားလှယ်လောင်း1ဦးဆိုင်လင်းမြတ်ပြည်နယ်လွတ်တော်ကိုယ်စားလှယ်လောင်း2နန်းကောင်ခမ်းပြည်သူ့လွတ်တော်ကိုယ်စားလှယ်လောင်းစိုင်းဝင်းရေခေါ်စိုင်းထုံးအေတို့ဖြစ်ပါတယ်။ဒါ့အပြင်ရှမ်းတိုင်းရင်းသားများဒီမိုကရက်တစ်ပါတီပြည်သူ့လွတ်တော်ကိုယ်စားလှယ်လောင်းနန်းခမ်းရင်အောင်ပြည်နယ်လွတ်တော်ကိုယ်စားလှယ်လောင်းတင်နန်းဆန်ဦးပြည်နယ်လွတ်တော်ကိုယ်စားလှယ်လောင်းနှင့်ဆိုင်းပါထွန်းပြည်အောင်စုတန့်ခိုင်ရင်နှင့်ဖွံ့ဖြိုးရေးပါတီကပြည်သူ့လွတ်တော်ကိုယ်စားလှယ်လောင်းဦးကျော်တင်ရွှေပြည်နယ်တစ်ဦးဆိုင်ဆန်ညွန်ပြည်နယ်နှင့်ဦးဆိုင်ကံဝါလစ်ဘရယ်ဒီမိုကရက်တစ်တော်တော်ဖွံ့ဖြိုးရေးပါတီကပြည်နယ်တစ်ဦးဆမ်ဆန်မဲဆန္ဒနယ်နှင့်ဦးဆမ်မွန်ခေါ်ဦးဆမ်မိန်တို့ဝင်ရောက်ရှင်ပြိုင်ကြတာဖြစ်ပါတယ်